ஃபேஷியலாக ஒன்றுமே தெரியும். வீடுமே அவங்க ஃபேமிலி இருக்கணும், வீடுமே அவங்க ஃபேமிலி இருக்கணும். அது இவ்வளோமே கொஞ்சம் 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 நிறைச்சாசம் ஒயர் பண்ண எப்படியா இன்னும் ஹேண்ட் ஒயின் சுவர் என்ன ஆமாம் நினைவு என் மிஷினரி உப்பில் விட்டு வேகமான பாஜா இது உள்ளே சாரி நாளே போகணும். சரோ சரோக்கா இப்போ மௌதம் போக முடியும் கொண்டசே சாப்பிட நாசே சாப்பிட டோபி மாதிரி வச்சு அம்மியங்கா பூசங்களா சரி கொண்டசே ரெடிங்கரே ஜூலாயில் வச்சுருக்கேன் ரெடிங்கரே ஜூலாயில் ก็อเมียงก็สวยดีนะบางทีเนี่ยบางทีมันก็ไอ้ตัวนี้ก็เลยจะมาเทศน์อ่ะไม่ใช่ไม่ใช่อยู่ตัวเองเนี่ยว่าทรัคกิ้งยูไลท์เลยอ่ะโอ้ตัวอันดูอะไรวะเชฟบ้า เจ๊กับจอดเลยพี่อะไรเนี่ยเดี๋ยวมาละพี่อะไรนี่ละอะไรไรเงี้ยเนาะโพสเนี่ยโพสเนี่ยเอ๊ะดูแบบกูอะไรพี่มาอะไรพี่แบบกูติดเชะพี่แบบกูติดเชะพี่แบบกูติดเชะ แต่ละอันนี้เป็นเมื่อตุ้งตุ้งเจอเนี่ยเป็นเมื่อยากเนาะตอบยุ่งจีมาสุดยอดมีอะไรมาเนาะอาชีพตอบยุ่งจีมาสุดยอดมีอะไรมีอะไรมาอ่ะพระรามยุ่งจีมาสุดยอดมีอะไรมีอ่ะเอาเป็นอะไรเอวันนี้อาชีพปองอะไรเปล่าเราไม่รู้อาชีพวิเศษเปล่าอาชีพวิเศษเปล่าจีเมย์เอ็งรู้ไปอะไรวิเศษเปล่าหมดเพราะตอนเรามาเราเปล่าวิเศษอะไรสิอะไรเปล่าดีดีเอาการดีวุ่นวุ่นเลยเปล่า เสียงให้กำลังเชี่ยวเชี่ยวบอกอ๋อแล้วก็ตัวขึ้นไม่พอดีละตอนนี้ก็มือมาเราเนี่ยพอเราเดาอะไรยันรวยเลยอันนี้มาบีร์เราเอาละเอาละนะเป็นสุขที่สุดในโลกนี้เราเบียดเราเรียนอะไรกูก็มุ่งเจริญที่เราจะดีแบบเดียวกัน เพิ่มไปบ้างแล้วเพิ่มไปบ้างไปเพิ่มไปอยู่ตัวที่เราเอาตัวไปลงสักอีกรอบเดียวมาอีกรอบเดียวอีกรอบเดียวอีกรอบเดียวไปดีเพิ่มไปยี่สิบเพิ่มไปยี่สิบโอเคได้ไหมได้ดีกว่าไหมโอเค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 โอ
ဖြစ်တယ်နော်အဲဆိုဒါ develop လုပ်လိုက်တာပုံဒီကနေ့ဘာလို့ဒီပုံစံမှာပေါ်မှာတော့အဲ့ဒါလဲရင်တပါဆိုရင်တော့လဲလို့ရတယ်ဆေးဟုတ်တယ်ပါဆိုတော့ပုံထိုးအဲဟိုဟိုဟိုကကောင်းလို့ဖြစ်ပြန်ပုံထိုးမကောင်းရင်ကျတော့သူကဟိုကဖြစ်သွားပုံထိုးမကောင်းကျတော့ကျွေးပြီးပါလိမ့်ပြီးပါတော့အဲ့တော့ဒါကပိရမစ်ကိုဖြတ်မှန်းထားတဲ့ကောင်ကဖြတ်နိုင်တယ်ချက်အင်းကြပါဘယ်ကလေးပြိမကူရာဒီထိတ်ဒီပါလေးဖြတ်ထားလို့ရှင်ကြတော့ဒီဟွာလုတ်တဲ့ထက်မှာအပဲ့လေးပေါ်လာနော်အဲ့ဒါလေးကိုလို့ပုံစံပေါ်မလဲဆိုတော့ဒီချက်ကြည့်အောင်နော်တော့အဲ့ဒီထားလိုက်အဲ့ဒီထားလိုက်တော့အဲ့ဒီဒီကောင်လေး56 54ဒါတော့28ဆိုတာ54ရဲ့တော့ဝါဆိုတာ20အဲ့ရဒီထိတ်ထိဘလောက်လာလဲဆိုတော့ဒီဘက်ကိုမလာဘူးဒီဘက်ကနေဘလောက်ပြန်30ပြန်တော့ပိရမစ်ကထိတ်သည်ပိရမစ်ဒီအောက်က base area ကြီးရဲ့အပေါ်တက်တဲ့မှာမရှိဘဲနဲ့ဒီကောင်ကနည်းနည်းလေးစောင်းနေတယ်ပေါ့ချင်ဟုတ်ဘူးနော်စောင်းနေတယ်ပေါ့ချင်အဲ့ဒါကြီးက86 54မှတ်ထားမှာတော့အမြင့် 92 ထိတ်ဖြတ် 60 ဟောပါ့ဘုရား
ဘယ်အရက်လောက်လိုက်လဲအဲ့ဒါလေးကိုမှုမယ်ဒီကောင်ဟုတ်ပါဘူးဟိုဘယ်ဒီကောင်ပါတော့ is လို့တော့အဲ့လိုလုပ်ရတဲ့အကြောင်းကဘာလို့လဲဆိုဒီထိတ်ပိတ်ကတော့မစွဲဘူးဖြက်ပြမှာပေါ့ဒီခင်းပိတ်လည်းမစွဲဘူးဖြက်ပြအဲ့ဒီလိုငါတို့ဆွဲတဲ့ပုံကဒီလိုပုံစံလေးပေါ့နော်အဲတခုတော့ရှိတယ်အမြဲတမ်းအခုဆွဲတဲ့ပုံစံအရဆိုဒီကောင်ကဘယ်ရစတာလဲဒီဒီလေးအသေးကနေစတာအသေးအကြီးကောင်တာပေါ့နော်အသေးကနေစတာဒီ1 2 3 4ကောင်တာသွားတာဆိုတော့သွားပါလားသွားတာဒါပေမဲ့သူစတာကကောင်တာသွားပြီမလို့ဒီကကြီးကဘယ်လို cross လာသေးကြလားတခါတော့ဒီကောင်ကိုချိုးလိုက်အဲ့ဒီအရာလေးတိုင်းခောက်ပြီးပြန်နှုံးလိုက်ဒီပုံစံပြန်ရပါပဲဒါနဲ့တယောက်နဲ့တယောက်ကအစအချင်းဆက်ဆက်ပြောတော့1 2 3ကိုအထားမတူလို့ချင်းဒီပုံစံလေးကပြောင်းသွားကြရရှိတယ်အဲ့ဒီအပေါ်မှာတော့ဆက်ဆက်ဆရာကငါသတိရှင်းနဲ့မတူဘူးပါဆိုပြီးတော့မှားပေးကြအကြောင်းမရှိဘူးဒီကောင်ပုံမှာပြန်ခောက်လို့ရသလားမရသလားဒီပုံစံထွက်သလားဆိုတော့အဲ့သတိရှင်းအမျိုးမျိုးကိုတော့ဆရာကသိနေပါလိမ့်ဒီတခုတည်းပုံစံထားပြီးငါနဲ့မတွင်အမှန်မပင်းဆိုတဲ့ဟာမျိုးလုပ်လို့မရဘူး။နောက်တစ်ခု။အပကြရဒီဒီစောင်းနေတဲ့ကောင်လေး။နော်။စောင်းနေတဲ့ကောင်လေး။ဘယ်လောက်ဆိုသူက50ထွက်ပြီးရောမှာ84တက်တာ။ဘဟုဝနေပြောလေ။ဘဟုဝကြတော့ဒီကောင်က84 48ပတ်။48ပတ်လည်းရှိတယ်ပြီးလို့ရင်ဘယ်လောက်ထွက်ဆိုတော့50ထွက်ပြီးရောမှာ84တက်တယ်။အဲ့ဒါလေးတစ်ချမ်းမှာအဲ့မှတ်ထားလို့ဆောင်ပြီ48ပတ်လေ58လေ48ပတ်လေဆိုတော့ငယ်ငယ်လေးတခုယူလိုက်တယ်48ကောင်မှာအဲ့ငယ်ငယ်လေးတခုယူတယ်ယူပြီးလို့ရင်ဒီမှာပတ်တာ50ထွက်တာအဲ့ပြဿနာဘဟုတခုယူလိုက်ပါအဲ့ဒီချော်ချီအဲ့ဒါတော့တိုင်းမဲ့ပွားရမယ်ပွားရမယ်ရွက်ကို50ထွက်အပေါ်ဘလောက်လဲ84တက်ပြာငင်းပြာ84အဲအဲ့ဘာတက်စနေဘယ်ကောင်းနေလမ်းချတယ်ဟုတ်ကောင်းနေတောင်းလေးတောင်းနေလမ်းချဒီကောင်းနေဒီကောင်းနေချိတ်ပါချိတ်ကောင်းနေကောင်းနေချိတ်ပြီးရင်တို့ကမလိုတဲ့ကောင်းလေးဖြစ်ဖြစ်ဟောဘယ်ကောင်းနေမလိုဘူးအဲ့ဒီမလို့တော့ခရီးလည်းမလို့တော့ကောင်းလို့ပဲ error view ကြည့်မယ်ဆိုရင်ဒီမှာကြည့်အဲ့ဒါမျိုးခုလေးအဲ့ဒီကနေပါဒီလေးကိုဟောကောင်းလို့ချင်ကြည့်အဲ့ဒါမှာဒီကောင်ကအောက်ခြေတော့တယ်ဓမ္မတော့ view လေးနဲ့ပြင်လို့ရတယ်ဒါလေးပြင်ဒါလားဒါမြင်ရဒီကောင်ဒီကောင်ကဖြစ်တယ်ဒီကောင်ကNo, မရပဲပြန်လာမှာနော်။အေးပြီဖေဖော်ဝါရီလောက်လှည့်ရမှာလား။သတ္တူရဘဝရီလှည့်ရ။ဒီဘဝရီလှည့်ရ။ဟောကျွန်တော်တို့ဆန္ဒပေးရအောင်။အပေးလည်းသင်တဲ့အကြောင်းပဲယူပြီးဆိုရင်โอเคสนใจโอเคนี่จังนะ
Hello, let me know my YBNG. What's ready to be in G? Being you got in your lama, got a lot of magic. The young mother, are they to be the leader? What did you be in? Well, brother, beyond the house, she said that. Maybe I got it. But you got it, huh? You down there. Maybe you could bottom. You generally. เอามาซะซะเอาฉิเพิ่นไปจริงอะโหมีนี่เจ้ามันลงแรงพี่ได้เกษตรทุกข์ไปได้มีนี่เจ้าอดิก็บ่มาบ่ได้เนาะเอ๊ะสรุปเอ๊ะเราเป็นตัวปาวพี่มาซะทายทายที่ท้องมาไปได้พี่มาปุ๊บนี่มาปอมแม่บ่ว่าที่ปงงานนี่ปอมมาเนี่ยที่ปงงานนี่บ่มาบ่มาทําไปแม่ร่อนใหญ่แม่นี่ร่อนใหญ่ตัวปุ๊บสวยอ่ะบ่าดิลูกโหโตได้ซะโหที่ปงงานนี่ นั่นก็ว่าแล้วเนี่ยเราไม่ทราบว่ามันจะมาที่ไหนหรอกที่ไหนที่ว่าในโพลีโกนนี่โพลีโกนนี่มันจะที่ว่าเราเล่าเลยต้องการเนี่ยดีนะอินสไตร์นะสแกนสไตร์โมเนี่ยสไตร์ชีสไตร์ตรงนั้นเป็นไปได้ไอ้ที่อาซาของมันเราแอนเกงอาเดเต็ม 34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 
စိတ်မသေးချာဘူးအင်္ဂလန်ဆိုတာအဲ့ဒါအနီးရအဲ့ဒါအစိမ်းရဟုတ်တယ်အဲ့ဒါနဲ့တော့တိုက်ခဲ့ပြီဟဲ့ဘလားအဲ့ဒီကိုဒီမှာမဟုတ်ဘူးဒီမှာဖြစ်တာဒီကိုဒီမှာလဲဒီကိုဒီကိုရောင်းတဲ့ဖြစ်တယ်နော်ဒီကြားလိုက်မယ်ဆိုတော့အဲ့ဒါဟိုအနေဆိုင်ကမင်းကြောဆွဲမှရတယ်။ဆိုင်ကဘယ်နှစ်ထိဘယ်နှစ်ထိထားမလဲဆိုတော့အခက်အခြေတွေနဲ့အဲ့ဒါဆိုတော့အေးဟာသွားမိ။သုံးသက်တယ်။အဲ့တော့ဒီမှာ face view ဆွဲလို့ရပြီနော်။ဒီကောင်းရဲ့ဒီကောင်းရဲ့ဆက်ဒီကောင်းရဲ့ဒီကောင်းရဲ့ဆက်အဲ့ဒါမိတယ်အဲ့ဒါဟာသကုံလေးရပြီဆိုရင်ဆိုတော့ကျန်နေကောင်းတယ်မှန်တော့ဒီမှာပိုလီဂွန်ကွန်မန်းကြီးတယ်ဗျာငါမေးပိုလီဂွန်ဝါရိုက်ပြီတော့သူလည်းအော်တိုကတ်လိုပါစကန်စရိုက်လိုဟိုဟာတော့ပါတဲ့ကွန်မန်းလေးရှိတယ်အဲ့ရှာဖို့
ချိန်မရှိသေးတာကျက်တော်တော်ပဲနဲ့အမှားဟောရဆက်သကုံတို့တော့ရဟိုလည်းမခဲ့ကြချင်အဲ့ဟဲ့သကုံနဲ့တော့ပြင်ဘလောက်ထွက်ဘေးကိုဘေးကိုထွက်တယ်ပြုတ်တယ်ဆိုတာသကုံထိတ်ပြရပေါ့ကောင်ပြုတ်တယ်ဆိုတာ50 50တက်65တက်65တက်ပြောတယ်မှာဒီကောင်ဟွာဆောင်စီ44ရာနေ30ဆောင်ဟာပြားကပေါ့ဘက်ကဒီဘက်ကဘောင်ဒီဘက်ကဒါကဒီဘက်ကနေပြီးတဲ့တဲ့ဒါမှအလေးပေါ်နေတယ်လားအဲ့အလေးပေါ်နေရနေပြီဖြစ်တဲ့တယ်ထတာကအဲ့ဟောက်ဘလို့ဟောတော့မရဖြစ်တဲ့ထတာ50အနီရောက်က50ပြန်အပေါ်တဲ့တယ်တာကပြရရမို့အဲ့ဒါ50နဲ့တို့ရှင်းနေတာအပြည့်စားတာဝင်လာမှာကြည့်ပါပြည့်သွားရင်မလိုတဲ့ကောင်တွေဖြစ်ဒါမလိုဘူးဘယ်နဲ့တော့လိုရနေတာစိတ်ထဲဒါမှအဲ့မှာမကြည့်ရတော့ဘယ်လောက်တိကျလဲဆောင်း30တိကျလဲဆောင်းဟုတ်30တိကျလဲဆောင်းတာဘယ်ရလဲဆိုဒီတက်သွားတဲ့အဖျားကနေပြီးတော့ငါကြောင်းပြန်တော့ဖြစ်သွားဒီလိုဆောင်းတာမဟုတ်ပဲနဲ့ဟိုကောင်ကအပြားနဲ့ပါတယ်လေဒီကောင်ကဆော့ဆော့ဆွဲတော့အပြားနဲ့ပါတယ်လေပဲဆိုလိုက်။ဘာဖြစ်လို့ဟုတ်မှာပါဒီလိုပြောလို့။နေအားဝကြည့်လိုက်ကြည့်တယ်ပရန်ဗျူးကြည့်လိုက်တော့ဗျူးတစ်ချက်ကြည့်။တော့ဗျူး။အဲတော့ဗျူးမှန်တယ်။ပရန်ဗျူး။တော့ကြည့်ဟုတ်တယ်။ဟုတ်ပါတယ်ဆောင်းတယ်ပေါ့။အဲ့ဆိုအဲ့တော့မှဒီကြီးကောင်းကသေးကြတယ်အဲ့ဆိုတော့ပြားမှရှိတာ။အဲ့ဒါဆိုပရန်ဗျူးတစ်ချက်ဒီလည်းပရမီလိုချက်ကြည့်ပြီးတက်မှာက44နော်တက်မှာကဘယ်လိုဆို44အဲ့44ကနေပြီးတော့မှာလိုင်းကလာဆွဲလိုက်နော်လိုင်းကလာဆွဲလိုက်အဲ့လိုင်းကလာဆွဲပြီးလို့ရှင်အဲ့ကောင်ကတော့ဘာလုပ်လဲရိုတိတ်လုပ်လိုက်ရိုတိတ်လုပ်လိုက်အဲ့လိုင်းလေးကိုယူတယ်ဆက်လက်မှတ်တယ်ဟိုတိတ်လုံးမှဒီပိစံအောက်ဘက်ကို -30 မမရောက်တော့ -30 ဒီကလေးနားမလဲ30ဒီအန်ဒီချက်မှတ်အောက်ကို30အဲ့တော့ဒီလိုင်းပေါ်မှာစောင်းသွားမယ်ပေါ့ဒီရစောင်းတော့အဲ့တော့ဒီမှာဖက်တာကဆက်ရှင်ကသူကဘုလိုမရဘူးလားမရရအောင်ဆိုရင်
coffee coffee silver coffee tablet tu control bi jai coffee phi nghe nhạc là tôi bán đó gì con đi nên nên tôi bảo là nên nên cái gì ăn cái cháo thì chỉ cái gì con đi cái số thì bằng nên cái bọn này chắc tuyệt rồi cái gì không phải cái bây giờ thì chúng ta bắt đầu làm nhà rồi phải rồi rồi à cái gì con không phải rồi à ờ đi phải trả lời lẹ bài rồi em cái này đi em đã thấy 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 này ở đây mà cái việc mà cái em đi em đã thấy này cái bài đi em đã thấy này đi em đã thấy Ale mi sa jede. Tak tie viem sa ľudia. A to boli pokladia. No moje. Keďže ma toto vypájne, ale aj ju tam lejde. Ma sa aj nám. To mi si dal. Tao biết gì mà tôi bỏ mày hả ông bảo ô bỏ mày ô à cho đi xả rồi mà thảo đi đi xả đi mà tôi phải làm gì mà tôi có phải làm việc này đâu tôi bắt cái này bà đó là bây giờ tôi có một cái phần nào đâu mà ờ tập hợp mà mình ờ vậy rồi mà sẽ ờ rồi à xin mời các bạn anh đi đi bang đi ờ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  thế thì không bị cái bị lẽ mà gì à mà đã cái chân là rồi đấy còn đi con đi cái gì bông ra miền bò là mà còn đi con cái chân đâu ta mà miền khâu lại thì còn miền nhà mà nhà mà nó ta rồi ra mới nó vừa nát rồi rồi mới ra rồi ra một lần thì development lúc đến nhà mà development lúc đến nhà mà cho nên đủ đi đấy chỉ để tôi để cho nên lần này xóa được hả má